ကျမတို့မူကြပါစားခင်ဗျာမက်စလာ10ရက်နေ့တိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါလေးကိတ်ကောမှာရဲရင်3စင်းနဲ့လာရောက်ပစ်ခတ်မှုထိခိုက်မှုမရှိဘူးလို့ KNL ပူးပေါင်းတပ်ဖွဲ့ကပြောပါတယ်တဝဲခရိုင်မှာတော့တပတ်အတွင်းတက္ကသိုလ်ကျောင်းသားတွေပါဝင်ပြည်သူ14ဦးအဖမ်းဆီးခံရပါတယ်ခင်ဗျာဓာတ်ဆီဇင်းတို့နေတော့ကျက်2500ကျော်ပါပြီလက်နက်မဲ့ပေမဲ့ဒုအရေးဆိုတဲ့အတန်ကိုမင်းတို့တွေကြောက်နေရမယ်ဆိုပြီးရန်ကုန်လူထုတပိတ်စာသားချိတ်ဆွဲပြီးဆန္ဒထုတ်ပေါ်ပါတယ်ဒီသတင်းတွေနဲ့အတူဒီကနေ့နေ့လယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြောက်ရီမြို့တောင်ဘက်ကိုမိုင်ခန့်ကွာမှာရှိတဲ့လေးကေကောဒေတာတဝိုက်ကိုမနေ့ကမက်ရှလာ6ရက်နေ့မှာစစ်ကောင်စီတပ်က MN17 တိုက်ခိုက်ရေးဟဲရင်3စင်းနဲ့လာရောက်ပစ်ခတ်မှုမှာမြေပြင်ထိခိုက်မှုတစုံတရာမရှိဘူးလို့နေမြခံကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ဘက်ကပြောပါတယ်မနေ့ကမက်ရှလာ6ရက်နေ့ညနေ4နာရီခွဲအချိန်လောက်ကလေးကေကောရသိကူလေးကဘော်ရေတကုံရဲ့တောင်ဘက်နဲ့မဲကနဲနေရာတွေမှာစစ်ကောင်စီလေတပ်က MN17 တိုက်ခိုက်ရေးရဟယင်3စင်းနဲ့လာရောက်ပစ်ခတ်ဘုံကျဲမှုလုဆောင်ခဲ့တာလည်းဖြစ်ပါတယ်လေးကေကောဒေတာတဝိုင်းထိုးစစ်ဆင်လာတဲ့စစ်ကောင်စီမြေပြင်စစ်ကြောင်းတွေဟာ KNL ပူးပေါင်းတပ်ဖွဲ့တွေရဲ့ပိတ်ဆို့ပစ်ခတ်တာကိုခံရပြီးသေးဆုံးဒဏ်ရာရရှိသူတွေများတဲ့အတွက်ပိတ်မိနေလို့အခုလိုလေချောင်းကနေပြစ်ကူခေါ်ကတိုက်ခိုက်ဘုံကျဲမှုတွေလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ KNL ပူးပေါင်းတပ်ဖွဲ့ဘက်ကတပ်မှုတူကပြောပါတယ်သူတို့စစ်ကောင်စီတပ်တွေကရသေးကူနဲ့ရေတကွန်တောင်ဘက်ကိုထိုးစစ်ဆင်စစ်ကြောင်းနဲ့တိုက်ဖို့လုပ်နေတာတပတ်ကျော်ပါပြီအမြောက်ကုန်းကလက်နက်ကြီးကပြစ်ကူပေးတယ်သူတို့တပတ်ကျော်ပြီးပြစ်မနိုင်သေးဘူးသေတာဒဏ်ရာရတာတွေရှိလာပြီးပြန်ဆုတ်လို့မရပိတ်မိနေတာမှာလေရင်လာပြီးတော့ပြစ်ကူပြစ်ခန်းရတဲ့အခြေအနေအထိရှိလာတဲ့တိုက်ပွဲလို့ပြောရမှာပေါ့လို့ KNC ကိုပြောကြားချက်အရသိရပါတယ်။အဲ့ဒါပြင်မနေ့ကတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့မြေပြင်စစ်ကြောင်းကိုပိတ်ဆို့တိုက်ခိုက်မှုမှာစစ်ကောင်စီတပ်ဘက်က5ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး KNL ပူးပေါင်းတပ်ဖွဲ့ဘက်ကထိခိုက်ဒဏ်ရာရမှုမရှိကြောင်းအဲ့ဒီတပ်မှုကပြောပါတယ်ခင်ဗျာ။လေကိတ်ကောဒေသတွင်ဖြစ်တဲ့ရသေကူလေကဘော်ရေတကွန်တောင်ဘက်နဲ့လေကိတ်ကောရတ်တော်မူဖျားကုန်းအနောက်ဘက်ကိုစစ်ကောင်စီအမြောက်ကုန်းကလက်နက်ကြီးတွေနဲ့ပစ်ကူပြီးမြေပြင်စစ်ကြောင်းတွေကလည်းအင်အား200လောက်နဲ့ဖြန့်ကျက်ထိုးစစ်ဆင်တာကိုပြီးခဲ့တဲ့မတ်လ2ရက်နေ့ကလေးကလုဆောင်လာတာဖြစ်တယ်လို့မြေပြင်သတင်းတွေအရသိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္လာနေ့တိုင်းဒဝဲခရိုင်ဒဝဲမြို့နယ်နဲ့ရေပြူမြို့နယ်တွေမှာတပတ်တွင်းစစ်ကောင်စီတပ်ကတက္ကသိုလ်ကျောင်းသားတွေအပါအဝင်ပြစ်မဲ့ပြည်သူ14ဦးကိုဖမ်းဆီးသွားခဲ့ကြောင်းဒေသခံတွေထံကသိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကမတ်လ1ရက်နေ့ကနေ9ရက်နေ့အထိဆရာနာရှင်စန့်ညင်ရေးတက်ကြွလှုပ်ရှားသူတွေကိုနေ့စဉ်ဒီပါလိုက်လံဖမ်းဆီးနေတာလည်းဖြစ်ပါတယ်ခင်ဗျာဒဝဲမြို့ကန်တူကဖမ်းဆီးခဲ့ရသူတွေကိုအကြောင်းမျိုးမျိုးပြပြီးဖမ်းဆီးတာရှိသလိုတချို့ဆိုရင်မူရည်စေဝါရောင်းဝယ်တာပြုလုပ်တယ်ဆိုပြီးစွပ်စွဲချက်နဲ့လာဖမ်းတာမျိုးတွေလည်းရှိနေတယ်လို့ပြောပြပါတယ်တချို့ကတော့မိသားစုလိုက်ဖမ်းဆီးခဲ့ရသူတွေဖြစ်ကြောင်းမြို့ကန်နေထံကသိရပါတယ်ဒဝဲမြို့ဘော်ကဝက်ရှော့တစ်ခုမှာအလို့သမားတူကိုဝင်ဖမ်းတာရှိသလိုမိတ်ကပ်ဆိုင်ဖွင့်ထားတဲ့ LGBT တူကိုလည်းစခန်းခဏလိုက်ခဲ့ပါဆိုပြီးရဲနဲ့စစ်သားတွေလာခေါ်သွားပြီးဖမ်းခံရတာတွေလည်းရှိတယ်လို့ဒေသခံတို့ကပြောပြပါတယ်နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရ2020ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2022ခုနှစ်မတ်လ6ရက်နေ့အထိဖမ်းဆီးချုံနှောင်ခြင်းခံရသူစုစုပေါင်း9559ဦးရှိပြီဖြစ်ပြီးအဲ့ဒီထက်က833ကတော့ထောင်ဒဏ်ချမှတ်တာကိုခံထားရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဆရာနာသိန်းကာလအတွင်းမှာတရိပ်ရိပ်ထိုးပြီးတော့တက်နေတဲ့73စီဇင်းတို့နေဟာဒီကနေ့အထိလဲအထိန်အကုန်မဲ့ဆက်ပြီးတော့ထိုးတက်နေပါတယ်ခင်ဗျာကမ္ဘာရေနံထုတ်လုပ်မှုအများဆုံးနိုင်ငံတနိုင်ငံဖြစ်တဲ့ရုရှားကယူကရိန်းနိုင်ငံပေါ်ကျူးကျော်စစ်ပွဲကြောင့်ကမ္ဘာရေနံဈေးကွက်ဈေးကွက်မှာရေနံဈေးဇင်းတို့နေဆက်လက်မြင့်တက်လာတာနဲ့အတူပြည်တွင်း73စီဇင်းတို့နေကလည်းနေ့စဉ်မြင့်တက်လာလျက်ရှိဟာဒီကနေ့မှာတော့73စီဇင်းတို့တလီတာကိုကျပ်2500ကျော်ကိုရောက်ရှိသွားပြီလေဖြစ်ပါတယ်ခင်ဗျာဒီကနေ့73စီဇင်းတို့နေမှာဆိုရင် 92 တက်လီတာကိုကျက် 2250 95 တက်လီတာကိုကျက် 2315 ပရီမီယံဒီဇယ်တက်လီတာကိုကျက် 2540 ဒီဇယ်တက်လီတာကိုကျက် 2525 ကျက်ဖြစ်ကြောင်းသိရပါတယ်ခင်ဗျာမြန်မာနိုင်ငံအနေနဲ့အာဏာသိမ်းမှုအကျိုးဆက်တွေကြောင့်စီးပွားရေးကျဆင်းမှုမြန်မာကျပ်ငွေတန်ဖိုးတွေကျဆင်းပြီးအမေရိကန်ဒေါ်လာလဲလှယ်နှုန်းမြင့်တက်နေမှုကြောင့်ပြပလောင်စာဆီဈေးကွက်ရဲ့တက်ရောက်မှုကပိုပြီးတော့လဲကြီးမားနေတာဖြစ်ပါတယ်ခင်ဗျာလက်ရှိချိန်မှာတော့73စီဇင်းတို့မြင့်တက်တာကြောင့်တည်ယူပို့ဆောင်ရေးဈေးရိတ်မြင့်တက်ပြီးအခြေခံစားသောက်ကုန်တွေရဲ့ဈေးနှုန်းတွေကလည်း
Zedai, Minta Lalia, Shijong, Pirin Zeguama, Side, Zenonia, Tiawari. Tigne Lava and now song the Renboni, eh? Tigne Yangoma, Bulo de, Sianashin, Sanjin, Piocha ye, Lo Shamu, Ku, Jangule, Celebrio, Biobia, Bejamare, Yangomala Gomburama, Lena Mary Met, Do Yesure Dango, Minori, Chownia, Mesure, Sadago, Yango Ludu Bega, Chase Webby, Tigne Mashla, Sayani, Mnabanga, Sianashin, Sanjin, Lo Shamu, Bulo Kaja, one of ya. ဒီကနေ့ရဆိုရင်ဆေးရနာရှင်စန့်ကျင်ရေမြို့တော်လိုင်းရင်မှာတော်လန်အလုတ်သမားထုတရက်အဖြစ်တအူးကပါဝင်ခဲ့တဲ့မလွာကုံမြေထားစီရီယန်သူရဲကောင်းဝန်ထမ်းတွေကိုအကြမ်းဆီကောင်စီတက်ကအင်အားနဲ့ဝင်ရောက်စီးနင်းပြီးလူမဆန်စွာနေအိနေကနေဖယ်ရှားခိုင်းပြီးတက်ဆွဲခဲ့တာဒီကနေ့ဆိုရင်တနေ့တိတိပြည့်ခဲ့ပြီဖြစ်ပါတယ်ခင်ဗျာရဲဝတ်စွာနဲ့အသက်တွေဘဝတွေပေးဆက်တဲ့မြမမြေထားနဲ့အခြားစ
yet nil again tona it. Now so yashi get the renego tensa big at Avakamia. Mizima TV go some your tissue. Abbe jarry, be the bonnet. You might be to be the ball. Govin and Ika Yoga, Kinwega. Say an ashen senesola oga. Mianzon lumia jabazi jaw. Sumo gong. Down a yabare. Two jarry, the renin, a duchin or rumachagama. Pianless, some duja wakamia.